တော်သမီးတို့အားလုံးမင်္ဂလာပါ။ဘက်စကိတ်ပညာရေးကနေကြိုဆိုပါရစေ။ဒီချိန်ကတော့တအားတို့သမီးတို့ကိုဒုတိယတန်းဘာသာစုံသင်ကြားပေးနေတဲ့တရှိတော်လေးຫນွေပဲဖြစ်ပါတယ်။ဒီကနေ့တရှိတော်တွေသင်ကြားဘာသာရပ်ကသင်ခန်းစာတွေကိုဆက်လက်ပြီးတော့လေ့လာရအောင်နော်။ဒါဆိုတော့အရှိမတသားမိမိတို့ကိုဟုတ်လားဒီဘစ်ကွတ်မုံလေးတွေတုံးပြီးတော့မှလူတစ်ယောက်မှဟုတ်လားဒီကလေးတစ်ယောက်မှမုံလေးတွေဘယ်နှခုရမလဲ။ဒါမှမဟုတ်ရင်မုံလေးတွေရှိတာအောင်မှတစ်ယောက်ကိုဘယ်လောက်စီပေးရင်ဘယ်နှယောက်ရမလဲစသဖြင့်ပေါ့နော်။အစာဆိုတာဘာလဲဆိုတာတချေတို့မိတ်ဆက်ခဲ့ပြီးပြီဟုတ်ပြီနော်အစာဆိုတာဒီတချေတို့ထက်ခါထက်ခါနှုတ်ချင်းဖြစ်ပါတယ်မှတ်မိရနော်ကဲဒါဆိုတော့ဒီအစာလေးတွေတချေတို့ကပုပ်စာလေးတွေတုံးပြီးတော့တွေ့ကြည့်ကြရအောင်နော်ကဲအဲ့တော့နံပါတ်5မှာစက်ချောင်းအစာ2တဲ့ဟုတ်ပြီနော်ကဲဒါလေးကိုတသားမျိုးရတချေနဲ့တူတူသေချာလေးလိုက်ကြည့်ကြရအောင်ဒါဆိုတချေတို့ကစက်ချောင်းအစာ2ဆိုလို့ရှိရင်ဆိုလိုချင်တဲ့အတိတ်ပဲကနော်အစာဆိုတာဒီ16တည်းရနေပြီးတော့နှစ်ကလေးတွေနှုတ်သွားမှာ။နောက်ဥမာထားပါဆိုဒီအကြီးကတအားလို့သမီးတို့16ခုရှိတယ်ပေါ့။ဟုတ်ပြီနော်။အဲ့ဒီကနေလားတစ်ခါနှစ်ခုနှုတ်လိုက်တယ်။အဲဒါဆိုရင်သူ့မှာတချို့ဘယ်လောက်ကျန်နေမလဲဆိုတော့14ခုကျန်ပဲ။ဟုတ်ပြီနော်။အဲ့14ခုတည်းကနေနောက်တစ်ခါနှစ်ကိုနှုတ်လိုက်တယ်။ဩဒါဆိုသူ့မှာနောက်တစ်ခါ12ခုကျန်ပဲ။12ခုတည်းကနေနှစ်ကိုနှုတ်လိုက်တယ်10ခုကျန်ပဲ။10ခုတည်းကနေနှစ်ကိုနှုတ်လိုက်တယ်10ခုကျန်ပဲ။စသဖြင့်အဲ့လိုတွေတစ်ခုချင်းတစ်ခုချင်းနှစ်ကလေးတွေနှုတ်သွားမယ်လို့ပြောတာ။ပြန်ပြောမယ်နော်နားထောင်နော်အဲ16အစာ2ဆိုတဲ့အဓိပ္ပာယ်သည်16ထဲကနေနှစ်ကလေးတွေနှစ်ခုစီနှုတ်နှုတ်သွားမယ်လို့ပြောတာပါဟုတ်ပြီနော်တော့ဒီလိုအမြောက်မှာတော့ဆိုရင်2အပေါင်း2 3ငါးပေါင်းရင်2 3လီအဲအမြောက်ကအဲ့လိုဟုတ်ပြီနော်အခုကြာရင်အနှုတ်ကြာရင်2ကို3ငါးနှုတ်ရင်ဒီချေတို့ရဲ့အဖြေက3အစာအဖြေပေါ့နော်သူကတော့ဟိုအမြောက်လိုကြီးကွက်တီကြီးတော့မဟုတ်ဘူးပေါ့နော်အလီလိုကြီးတော့ပြောလို့မရဘူးပေါ့နော်အဲ့တော့ဒီမှာကြာရင်တော့တချေတို့ဒီနှစ်ကိုဘဏ္ဍခါနှုတ်မှာလေဟုတ်ပြီနော်ဒီမှာနှစ်ကိုဘဏ္ဍခါနှုတ်မှာလေတက်ခါကြီးနှုတ်ပြီးတော့အရန်ကြာတယ်ဒါကြောင့်မို့တချေတို့ကဒီမှာလာပြီးတော့စားတာနော်ကဲဒါဆိုဒီ16ကလေးပြည့်အောင်တသားမင်းပြီးတော့နှစ်ကိုဘဏ္ဍခါယူရင်16ပြည့်မလဲဆိုတော့အလီယိုပြန်စဉ်းစားတဲ့ပုံစံဖြစ်သွားတာပဲဟုတ်ပြီနော်နှုတ်တာဘဏ္ဍခါနှုတ်မလဲဆိုတော့16ပြည့်အောင်နှစ်ဘဏ္ဍခါလုပ်ရမလဲအနှစ်ဘဏ္ဍခါလုပ်ရမလဲဆိုတဲ့အဓိပ္ပာယ်သည်16အား16ရအောင်နှစ်ကိုဘဏ္ဍလီလုပ်ရမလဲဆိုတဲ့အဓိပ္ပာယ်ပဲနားလည်မယ်နော်ကဲဟုတ်ပြီဒါဆို16လေးရအောင်ဒီတီကိန်းလေးရအောင်တို့တွေကနှစ်ဘဏ္ဍလီဆို16ရမလဲနှစ်ရှစ်လေး16တော့ပေါ့လားဟုတ်ပြီနော်16ထဲကနေနှစ်ကိုနှုတ်တာဒါပေမဲ့ဘဏ္ဍခါနှုတ်ရမလဲသိချင်တော့ဒီချေတို့ဒီနှစ်ကလေးတွေဘဏ္ဍခါလုပ်ရင်16ရမလဲတွေးတာဖြစ်တဲ့အတွက်ကြောင့်စာကိန်းနဲ့စာလမ်းနဲ့ဒီချေတို့ပြန်ပြီးတော့မှမြောက်ပေးလို့ရှိရင်ဒီကိန်းပြန်ရပါတယ်ဟုတ်ပြီနော်ဒီမှာစာကိန်းနဲ့စာလမ်းနဲ့နှစ်ရှစ်လီ16ဒီရှစ်ရ16ကြီးရအောင်စာကိန်းလေးကိုဘာနဲ့မြောက်မလဲဆိုတာကိုစဉ်းစားရတာအစားပါတော့ပေါ့မလားရမယ်နော်ကဲဟုတ်ပြီဒါဆိုတီချေတို့ရဲ့အဖြေဘယ်လောက်လဲရှင်းပြောပါလား16ကိုနှစ်နဲ့စားတာအဖြေရှင်းရပါတယ်အဲ့လိုပြောတာဟုတ်ပြီနော်ပုံစံလေးပြန်ပြောပြမယ်16ကိုနှစ်နဲ့စားတာအဖြေရှင်းရတယ်အဲ့လိုပြောပါနော်ကဲဟုတ်ပြီဒါဆိုရင်တရုသမီးတို့နော်အဲ့တော့အစားလေးကိုနည်းနည်းနားလည်ပြီလို့ထင်ပါတယ်အရှိမလဲနော်သူ့ရဲ့သဘောတဘာဝအခုဟာတော့တွေ့တဲ့ပုံစံလေးပေါ့နော်ဒါကြောင့်မို့တရုသမီးတို့ဟာနော်အဲ့တော့ကိုယ့်ရဲ့မစားလက်ပေါ့နော်အဖြေကိုရခြင်းနဲ့ဆိုရင်ဒီနှစ်ခုပေါ့အနောက်ကစားကိန်းနဲ့စားလက်မြောက်လို့ရှိရင်အရှိရ16ရအောင်ဒီလိုစဉ်းစားမှာနှစ်ဘဏ္ဍလီ16လေအဲ့လိုလေးစဉ်းစားပါနောက်တစ်ချက်မို့နှစ်ရှစ်လီ16အဲ့ဒီရှစ်ကလေးကဒီဘက်ကအဖြေပါရမယ်နော်ကဲဟုတ်ပြီတွေ့ကြည့်ပါတသားမီတို့တွေ့ကြည့်ပါကဲဟုတ်ပြီတွေ့လို့ပြီးပြီလို့ထင်ပါတယ်เนาะအဲဗီဒီယိုလေးကိုထုံးစံအတိုင်းရက်ရင်တွေ့ရင်တွေ့ကြည့်ကြပါဘောเนาะကဲဒါဆိုကျေတို့နံပါတ်ကာကြီးလေးတွေ့ကြည့်ကြအောင်နံပါတ်5ရဲ့ကာကြီးလေးမှာကဲပုစာလေးဖတ်ပါအောင်ပါတယ်လေစနစ်အစာနေကဲဒါဆိုဘယ်လိုစဉ်းစားမလဲဟုတ်တယ်အရှိကကိန်းတီကိန်းရအောင်အနောက်ကစားကိန်းလေးကိုဘာနဲ့မြှောက်ရမလဲဘယ်နှခါနှုတ်ရမလဲဆိုတာစဉ်းစားရတာစနစ်ကုံသွားအောင်နှစ်ဘဏ္ဍခါနှုတ်ရမလဲအဲ့ဘဏ္ဍခါလဲဆိုတော့နှစ်ဘဏ္ဍလီလဲဆိုတာ ਨੇ အတူတူပဲကဲဒါဆိုနှစ်ဘဏ္ဍလီဆိုရင်စနစ်ရတယ်လေနှစ်6လီစနစ်ဒါဆိုအဖြေက6တော့ပေါ့လားဟုတ်ပြီနော်ကဲဒါဆိုနံပါတ်ခါခွေးလေးတွေ့ကြည့်အောင်နံပါတ်ခါခွေးဗါလဲလဲ
เออเสร็จสิเอซานี่แกหอบดิถ้าซื้อย่อบลูซินซาบ่เลยเออเสร็จสิเทกะนี่เจรุเสร็จสิดิอกงลงกงตัวอ๋อ2คลีปะนะคะนึกยามะเลยหอบพี่เนาะแล้วส่วน2คลีดิปะนะคะนึกยินเสร็จสิยามะเลย2ปะนะคะซุเสร็จสิเลยเอ้2โกกะซุยิน เสร็จสิดิเสียหาเปลี่ยนยายามิยามิเนาะโอเคแกนับแกงเงินเลยด้วยจีจีอ่ะอ๋อแกนับแกงเงินไปเลยโอเคนั่นเสียเอซานี่ยิ้มยาจีแกจะบลูซินซาบ่เลยอืมอาชีพการดีเกินนั่นเสียอ่ะอ๋อ2คลีโอเป็นเลี้ยงยามิเลยปุ๊บสรุปจริงๆนั่นเสียเรียก2โกเป็นนักการบีอ๋อนึกยามิเลยสุดเลยผิวตีจีเนี่ยสาเรื่องนึกได้เนาะอันยาอีนึกได้เอาเปล่าละแต่ขาเรื่องนึกได้ไม่หอบเนาะอันยาจีอันยาจีอันยาจีเจียมยาสวนนึกได้เอาสาเอาเปล่าละ เนาะแกถ้าสูงเอ็นเซเรียนี่2คลีโอเป็นเจนเอาอย่างมาเลยตีเจนี่2ปะนะคะสูงเอ็นเซเลยบ่เนาะแล้ว2ปะนะลี2เซเลยอืม2เซลี2เซตัวบอกละสาเกย์เนี่ยสาเลเนี่ยเปลี่ยนเมียวยี่สีกาตีเกย์เปลี่ยนยายาเลยตัวบอกมั้งละแกเข้าไปแต่สุดท้ายเราจะมีดวงวิดีโอเลยยังไรบ้างยังเป็นยังเจนี่ได้ปุ๊บสาลีจะจีบ้างกาจียานี่สาเกย์ที่จะจีบ้าง แกฮอบีจะบีบีลูทีมาเลยเนาะมันจะบีบีลูสู้กูได้ด้วยเนาะดิเชฟพี่เองล่ะน้ำมันทางเนี่ยเนาะกูได้ยินด้วยจะบีบีสู้กันมาพี่เนี่ยทีมาลาได้ฮอบีเนาะแกถ้าสู้กาจีพี่เปล่าอย่าเลยอืมอืมตรงเป็นอะไรกูเลยโอเคตรงตรงลีกูแกฮอบีน่าจะคุยทีมาตรงอย่าเอาดีน่าก็ตรงเป็นอะไรวันเลยอืมตรงเจลีพี่กาเจ แล้วส่วนนั้นเป็นสารลงเปล่าอย่างเลยนั่นเสร็จดีอย่างอ๋อต้องรีบไปนะคะลงเลยโอเคคนนั้นเขาหน่วยยามเลยเนาะนั่นเสร็จดีอย่างเอาส่วนนั้นเสร็จดีกงเอาบอกจะทำอีกเลยเนาะเออโอเคต้องคนนั้นรีนั่นเสร็จดีส่วนนั้นคือนั่นเสร็จคนรีกงตัวอ๋อต้องรีบไปนะคะหน่วยยามเลยอืมโอเคแต่เราจะมีดูดีต้องกูรีนั่นเสร็จคนแล้วส่วนนั้นคือต้องอย่างเอาเด็กเลี้ยวไปนะคะหน่วยยามเลย ต้องกงตัวอ๋อเด็กคลีบนะคะนู้ยามเลยเด็กเป็นอะไรฮะต้องเลยอืมจะต้องลีต้องไม่ละเอาไปเนาะแกจะสวยนี่แต่เราจะมีเรื่องน่าเท็จที่มันจะไปชักเลี้ยวจะจีบ้าจะจูบ้าเนาะแกจะจีบ้าจะไปชักกาจียานิสาเกตีจะจีบ้าไปดูเลี้ยวเยบ้าจะจีบ้าแกเข้าไปจะไปดูที่มาเนาะมันจะไปดูไปดูมาพูดแนวเนาะกูรายยืนจะไปมาพี่ลาสินเนาะ แกเข้าไปในแบบการจีพีเปล่าเลยเอ้ลีงาลีนั่นเสร็จในแบบข่าวเว้ยเอาเจลีเซลีลีเซแกเข้าไปในแบบการไงอืมลีเซลีตรงเส้นนี่โอเคแกสังอาเอาเจงาตรงลีสังอาแกเข้าไปนั่นคือตรงเสียอ่างาเป็นในลีเวมเลยเอ้งาเช้าลีตรงเสียนั่นคือเสียเชียอ่าง ชาวตรงลีเสียเฮล่ะเขาเป็นนักกูลีเซนเนียอ้าวอืมชาวคนนี้ลีเซนเนียสุนันท์เป็นสาวเก๋งาเซลียอ้าวโอเดชาวกูลีงาเซลีสรุปจริงๆงาเซลีกูลงกองบุษย์ที่เชื่อที่ชาวกูกันนกเปล่าเองงาเซลีคงตัวอวี๋ลูกพี่เนาะแกเข้าไปแต่ส่วนที่เชื่อนั่นแบบคนในคลิปด้วยจีบเอาดูดีบ้าไปพี่จะยังได้กันในห้องละ แกเราไปดูเรื่อยๆไปด้วยจีบเอาอืมที่มาสวยลิซเซนเนียอังคุณิโกบาลเนลเลยเอ้คุณิชาวลีลิซเซนเนียมาด้วยบีเอ็มพีโอไปเนาะด้วยบีมาเซฟเนาะเอาล่ะที่เชียร์ใจดีมาใจมีสาวน้องเนาะอะไรสาวนี้ที่เชียร์ดีโหเชียร์เยอะเท่าล่ะเนาะดีๆพาเลสตอรี่ได้ยามสูรุเนาะแต่เราต้องเชียร์ได้ยามสูรุไปดูเรื่อยๆไปด้วยจีเนาะ แกแล้วส่วนนั้นคือนั่นเสียชื่อยาอ๋อคุณนี่กูบลูลงมาเลยคนลีลีโอเคแล้วส่วนนั้นเสียชื่อยาอ๋อคนนั่นลีนั่นคือคนนั่นเสียชื่อยาอ๋อโอเคสิกูลีโอเคเนาะแล้วส่วนนั้นคือชื่อยาอ๋อสิกูเป็นนักข่าวเงียบเลย
she delay okay now lisa ya ang she benali le okay she ngali so 29 ya ang go tong li okay 81 ya ang go go li so asa zwa li tbo paw me no asa so ra tak kha tak kha nout chin ba a myaw so ra tak kha tak kha paw chin ba ho bi no okay da so yin taru tamya di kha ja yin ကိုစားလိုက်တဲ့အဖြစ်ဟာမှန်မှန်မှန်ဘယ်လိုလုပ်ရင်ကောင်းမလဲပေါ့စဉ်းစားကြရအောင်เนาะကဲဒါဆိုတော့တော်တော်ဒီမှာပုံစံလေးနှစ်ပုတ်ပေးထားတယ်56အစာ8ညီမြချင်း6နဲ့56အစာ8ညီမြချင်း9ဟုတ်ပြီเนาะဆိုတော့အဖြစ်ကဒီတယောက်တွက်တဲ့ပုံစံပေါ့เนาะဒီတယောက်တွက်တဲ့အဖြစ်ကအဖြစ်600ရတယ်ဒီတရားတွေ့တဲ့အဖြစ်ကအဖြစ်ခွင့်နေရတယ်။ကဲဘသူတွေ့တာမှန်လေပေါ့နော်။ဒီမှာထားပါစို့ဒီချက်နေပြီးတော့ဒီမှာသူကမမနဲ့ဟုတ်လား။နဆုစုပေါ့လေ။ဟုတ်လားကဲဒါဆိုရင်စွစွတွေ့တာမှန်လားမမတွေ့တာမှန်လားကဲကြည့်ပြပါတောက်သမီးတို့ဆရာကြီးဆရာမကြီးလုပ်ပြီးစစ်ပြပါအောင်ဘယ်ဖြစ်မှန်မလဲဟုတ်တယ်စွစွမှန်တယ်အေးဒါဆိုရင်တောက်သမီးတို့ကစွစွဟာဘာကြောင့်မှန်လဲကဲဒီချက်ကိုပြောကြည့်ပါအောင်ဘာလို့ဘလို့စစ်လိုက်တာလဲဟုတ်တယ်တောက်သမီးတို့เนาะအဲ့တော့ကိုယ့်ရဲ့အဖြစ်စစ်ချင်ရင်ဒီမှာ8956မပင်နဲ့ဒါဆို86လေးရဘလောက်လဲအဲ86လေးရ48ပဲဖြစ်မှာဟုတ်ပြီနော်ဒါဆိုဒီမှာ56ရလားအဲမရနိုင်ဘူးဒါကြောင့်သူကမှားတာသဘောပေါက်မယ်နော်ဒါကြောင့်သားတို့သမီးတို့ဟာကိုတွက်လိုက်တဲ့အဖြေကိုသိချင်ရင်စစ်ချင်ရင်ဟုတ်ပြီနော်စားလိုက်တဲ့စားကိန်းနဲ့ရလာတဲ့အဖြေစားလက်ကိုပြန်ပြီးတော့စားတာရဲ့ပြောင်းပြန်မြောက်ပေးရင်ဒီကိန်းပြန်ရရင်မှန်တယ်သဘောပေါက်မယ်နော်ပြန်ပြောမယ်နော်ကိုစားလိုက်တဲ့စားကိန်းနဲ့ရလာတဲ့အဖြေနဲ့ပြန်ပြီးတော့အစားရဲ့ပြောင်းပြန်မြောက်လိုက်86လီအဲဘယ်လောက်လဲပေါ့နော်အရှိရတီကိန်းပြန်ရသလားပြန်ရရင်မှန်တယ်ပြန်မရရင်မှားတယ်89လီ56အဲဒါကြောင့်သူကမှန်တယ်သဘောပေါက်လားရမယ်နော်အဲဟုတ်ပြီဒါကြောင့်မို့တသားမိမိတို့ကအစားမှဆိုလို့ရှိရင်ကိုကစားကိန်းနဲ့စားလက်ကိုပြန်မြောက်လိုက်လို့ဒီကိန်းပြန်ရရင်မှန်ပါလေ။ဟုတ်ပြီနော်။တူတူပဲတသားမိမိတို့အရှိကအပေါင်းအနှုတ်တွေလည်းမှတ်မိလားမသိဘူး။ဥပမာဒီချိန်ကနှစ်အပေါင်း3ညမြချင်း5ဟုတ်လား။အဲ့ဒါဒီအနောက်မှာပေါင်းကိန်းနဲ့ပေါင်းလက်နှလုံးကိုဒီချိန်တို့ကအရှိကပေါင်းထားတယ်ဆိုရင်အနောက်ကသူ့ရဲ့ပြောင်းပြန်အနှုတ်ဟုတ်ပြီနော်။5ရဲ့က3နှုတ်နှုတ်တဲ့အခါတော့များတဲ့တည်းကနေတာနှုတ်မှာပေါ့။5ရဲ့က3နှုတ်ဆိုပြီးတော့အရှိကတီကိန်းနှစ်ပြန်ရရင်အပေါင်းလဲမှန်တယ်ဒါအပေါင်းရဲ့ချိန်ကိုင်းနည်းဟုတ်ပြီနော်အစအနှုတ်ရဲ့ချိန်ကိုင်းနည်းကြရင်ဒါပါဆို5အနှုတ်3ညီမြချင်းနှစ်ဆိုရင်ဟုတ်ပြီနော်ဒီနောက်ကနှုတ်ကိန်းနဲ့နှုတ်လက်ကိုတကယ်တော့ဒီမှာအနှုတ်ကလေးရဲ့ဆန့်ကျင်ဘက်ပြန်ပေါင်းကြည့်3နဲ့2နဲ့ပေါင်းအရှိကကိန်း5တော့ပေါက်လားနော်အပေါင်းနဲ့အနှုတ်တွေရဲ့ချိန်ကိုင်းနည်းရလဲအဲ့လိုပဲနော်အဲ့တော့ကိုယ့်ရဲ့ပေါင်းကိန်းနဲ့ပေါင်းလက်နဲ့ပြန်ပြီးတော့နှုတ်သူကပြောင်းပြန်ပေါ့နော်အရှိလက္ခဏာလေးရဲ့အနှုတ်အဲ့ဒါဆိုဒီကိန်းပြန်ရပဲအဲ့လိုပဲဒီမှာအနောက်ကနှုတ်ကိန်းနဲ့နှုတ်လက်နဲ့ပြန်ပြီးတော့အနှုတ်ရဲ့ပြောင်းပြန်ပေါင်းဒါဆိုဒီကိန်းပြန်ရမယ်အဲ့ဒါဆိုရင်ဒါအနှုတ်တို့အပေါင်းတို့ရဲ့ချိန်ကိုင်းနည်းတွေဟုတ်ပြီနော်ဒါကကြတော့အစားရဲ့ချိန်ကိုင်းနည်းအဲ့တော့အစားလို့ရှိမှပေးထားရင်ခြေတို့ဒီအနောက်ကပြောင်းပြန်ပြီးတော့မြောက်ပေးရတယ်မြောက်ကြည့်လိုက်လို့ဒီကိန်းပြန်ရရင်မှန်တယ်ဒီကိန်းပြန်မရနိုင်ရင်မှားတယ်ရမယ်နော်။ဒီမှာအပေါင်းအနှုတ်လို့အတူတူပါပဲ။သဘောပေါက်မလား။ရမယ်နော်။ကဲဟုတ်ပြီ။ဒါဆိုရင်ဒီမှာတချို့တို့တွေအပြည့်မှန်လေးတွေချိန်ကပ်ကြည့်ကြည့်ရအောင်နော်။ကဲဒါဆိုနံပါတ်ကကြီးမှာတဲ့49အစာခွင့်နှစ်ညီမြချင်း share တဲ့။ကဲအဲ့တော့တအားသမီးတို့ကဟုတ်လား။နော်ပြန်ပြီးတော့မှလှုပ်ကြည့်ကြည့်မယ်။အဲ့တော့ဘယ်လိုလှုပ်ကြည့်မလဲ။အဲ့တော့သမီးတို့ကဒီတိုင်းပေါ့နော်စိတ်နဲ့စဉ်းစားလိုက်အမြဲစဉ်းစားလိုက်ရင်တော့အဖြေထွက်တယ်။သို့တော့တကယ်တကယ်လို့ပေါ့နော်ကိုကစာနဲ့တိတိကျကျလေးရေးချင်တယ်ဆိုဘယ်လိုရေးမလဲဆိုဒီလိုမျိုးလေးလုပ်မှာတချို့တို့ကနော်ဒီလိုမျိုးလေးမေးခွန်းလေးကူးလိုက်မယ်ပြီးပြီဆိုရင်သူ့ရဲ့မအစားကိန်းနဲ့စားလက်ကိုပြန်မြောက်ပေးလို့ရတယ်ဆိုရင်အဖြေတူတယ်ဆိုရင်အဲမှားတယ်မှန်တယ်ပေါ့နော်ဒီလိုမျိုးလေးဟုတ်လားနော်လုပ်ပြီးမယ်ဆိုတော့ဒီမှာဒီချက်နံပါတ်ကကြီးနမူနာလေးတွေ့ပြမယ်နံပါတ်၈ကာကြီးပေါ့နော်ကဲဒါဆိုစဉ်းစားကြည့်ပါအောင်ကဲမြန်မြန်လေးစိတ်တွဲနေလားစဉ်းစားကြည့်ပါအောင်မှန်လား8ဆိုတဲ့အဖြေမှန်ပါသလားခွန်8လी56ဖြေရမှာအဲ့တော့မှန်လားမှားလား
เออมาเนี่ยเนาะแต่ส่วนตาสมัยบลูลงมาเลยสุดละไอ้ที่ฮาลีกูไล่ป่าลิเซกูสาวคนนี้นิมยาจินชิเอาล่ะเออพี่พี่ส่วนน่าจะเซนี่เนี่ยทีนี้กูตาสมัยมีเอาไปอ่ะไหมคนนี้ชิลีอาเซช่าเอาไปเนาะเออถ้าสูตรชิ้นยี่ตาสมัยดูดีดีมาอาเซช่าสุดละทีเก่งเนี่ยเออดีมาเอาล่ะอาเซช่าดีทีเก่งเปลี่ยนไม่ยากเท่าจังมาบ้านที่บ่เดลุมยูเลยเอาไปเนาะเออดีมาเนาะอาเซช่าดีทีเก่งเนี่ยไม่ยีเท่าจังบ่ดีมาแต่ทำไม่มีอะไรดีมาเดลุมยูบ่เนาะทีฮาลีอุปยังยีไปเลยยายเนาะสาเก่งเนี่ยสาเล็กกูมีเอาเลยทีเก่งเปลี่ยนไม่ยากเท่าจังมาบ้านที่สาเก่งเนี่ยสาเล็กกูมีเอาเลยทีเก่งเปลี่ยนยากเท่าจังแม่มาดีเออเดลุมยูเลยยีไปไหมตัวบ้ามั้งล่ะเอาไปเนาะเกิดอะไรขึ้นไปข่าวไว้ส่วนย่อแม่ลามาล่ะข่าวไว้เออข่าวไว้มาส่วนยังต้องเสียชาวสาลีนี่มีอะไรกูแต่ส่วนบาลีมีอะไรมาเออลีเนี่ยกูเนี่ยมีอะไรหรอลีกูลีต้องเสียชาวเอาไปนะแต่ส่วนอากาสาลีไม่รู้ยิ้มเลยเออสาเกินเนี่ยสาเล็กกูเปลี่ยนมีอะไรทีเก่งเปลี่ยนยาตัวจ้าเอพี่แม่มาดีเอ็ดลูลียิ้มไปไหมเนาะสามีแต่ผู้ที่เชียร์ปังลีอยู่ตัวจีบีใช่ไหมเนาะไม่ยากยิ่งมีอะไรทีเก่งเปลี่ยนไม่ยากตัวจ้าพี่มาบาดีทีเก่งเปลี่ยนยาตัวจ้าพี่แม่มาดีที่ลมอยู่เลยยามละเอาไปเนาะเออลมอยู่เลยแต่ตามไม่รักเองเนาะตัวจีเก็บบ่คุณรอจ้าเองเนาะที่เชียร์กันเนาะที่ได้รีบไปตารุตมีดูเนี่ยที่มาบ่เนาะพี่จีจ่ายอ่ะเนี่ยไปข้างไงมาพี่แม่ละมาละเออชาวคนนั้นลีลิเซนเนี่ยสุดหรอแม่มาเลยเกินเนี่ยไปข้าจีอ๋อชิงอาลีอืมลีเซพี่ยามาเออมาบ้านเลยเอาไปเนาะแล้วส่วนต้องเซนเนพี่พูดสูชิบเนลีมายามาเลยเออชิลีลีมาเออพี่ยาลีซูมาแม่เมย์เอาไปเนาะแกเอาบ้าวิเออแต่ตามไม่มีรอดาส่วนพี่ลีดิเชิงกายแต่ไหวปะเนาะเอาไปเออลาลีดิกูกูยังเอ็มมาสนิทจะจัดแต่ยังลีตัวเข้มเอาไปเนาะแกได้ส่วนที่นี่ดึงเงินซาร์ดีเราบ้าเบ้เราดึงเงินซาร์ดีมาเปลี่ยนเราส่งด้วยบ้าเมย์บายบาย